ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။နိုင်ငံတော်လွှတ်ဝဲချက်အဥပဒေနဲ့တရားစွဲဆိုခံထားရတဲ့ Writers သတင်းတောင်နှစ်ယောက်မှာအပြစ်ရှိတယ်ဆိုပြီးရန်ကုန်မြောက်ပိုင်းခရင်တရားရုံးကဒီကနေ့ထောင်ဒဏ်9နှစ်စီပြည်ထောင်ချမှတ်လိုက်ပါတယ်။Writers ရင်းဌာနတာဝန်ရှိသူတို့ကတော့တရားရုံးရဲ့ဆုံးဖြတ်ချက်ဟာတရားဥပဒေစိုးမိုးရေးကိုမထီမဲ့မြင်လုပ်တဲ့လို့ရဖြစ်တယ်လို့ဒီမိုကရေစီအတွက်မဖြစ်လိုအပ်တဲ့သတင်းလွတ်လပ်ခွင့်ကိုလည်းထိပါလိုက်တဲ့လို့ရဆိုပြီးပြောဆိုသွားပါတယ်။မြန်မာနိုင်ငံဆိုင်ရာ American တန်ယုံကတော့စာနယ်ဇင်းလွတ်လပ်ခွင့်နဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကိုအားပေးထောက်ခံသူတွေအတွက်အလွန်အမင်းစိတ်သောကားရောက်စရာဆုံးဖြတ်ချက်တရားဖြစ်ကြေညာချက်ထုတ်ပြန်ပါတယ်။သတင်းတောက်တွေကိုပြည်ထောင်ချမှတ်လိုက်တာဟာဒီမိုကရေစီနီးကျအလွတ်လပ်ခွင့်ကိုရှေ့တိုးဆောင်ရွက်ဖို့ချမှတ်ထားတဲ့မြန်မာအစိုးရရဲ့ရည်မှန်းချက်တွေကိုနှောက်နှေးကြန့်ကြာစေတဲ့အချက်လို့လည်းဖော်ပြထားပါတယ်။ဘရာဇီးလ်နိုင်ငံရဲ့တက်တန်းအရင်ဆုံးပြတိုက်ကြီးမှာမိအကြီးအကျယ်လောင်ကျွမ်းမှုကိုထိန်းချုပ်နိုင်တော့မယ်လို့မိသက်ဌာနပြောခွင့်ရကဒီကနေ့တနင်္လာနေ့အစောပိုင်းမှာပြောဆိုပါတယ်။မိလောင်နာကိုအပြီးသက်ညှိနှိုင်းနိုင်မှုအတွက်နောက်ထပ်နာရီပိုင်းလောက်အချိန်ယူရအောင်မယ်လို့လည်းရောဘတ်တိုရိုဘာတီကပြောပါတယ်။နှစ်ပေါင်း200တက်တန်းရှိတဲ့ National Museum အမျိုးသားပြတိုက်မှာရှေးဟောင်းပစ္စည်းတန်း20ကိုထိန်းသိမ်းထားတာပါ။တန်ဖိုးမပြတ်နိုင်တဲ့ဆုံးရှုံးမှုအဖြစ်ဘရာဇီးလ်သမ္မတမိုက်ခယ်ထာမာကပြောပါတယ်။အာဖရိကတိုက်တွင်တရုတ်ရဲ့ယင်းနှိမ့်ညံ့မှုတွေကအာဖရိကတိုက်ရဲ့ဖွံ့ဖြိုးရေးကိုရှေ့ရှုဆောင်ရွက်တာဖြစ်ပြီးဟန်ပြစီမံကိန်းတွေမဟုတ်ဘူးလို့တရုတ်သမ္မတဆီကျင်းပင်ကအာဖရိကနိုင်ငံရေးနဲ့စီးပွားရေးခေါင်းဆောင်တွေကိုဒီကနေ့ပြောဆိုလိုက်ပါတယ်။တရုတ်ကဦးစီးဆောင်ရွက်နေတဲ့ Belt and Road ခပတ်လမ်းမကြီးအစီအစဉ်မှာအာရှနဲ့အာဖရိကတိုက်တွေအတွင်းအခြေခံအဆောက်အုံတည်ဆောက်ရေးအတွက်ဒေါ်လာတန်းထောင်ချီချင်းငွေပေးမယ်ဆိုတာကိုလည်းဒီဖိုရမ်မှာအာဖရိကကိုယ်စားလှယ်တွေကိုအခိုင်အမာပြောဆိုလိုက်တာလည်းဖြစ်ပါတယ်။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါ။